အားလုံးပဲမင်္ဂလာပါ Anygo TV ကနေကြိုဆိုပါရစေ။ဒီနေ့ကျွန်တော် first impression လုပ်ပေးသွားမယ့် phone လေးကတော့ကျွန်တော် page မှာရဲ့ comment မှာရော message box တွေမှာရောတောက်လျှောက်ကိုလာလာမေးနေကြတယ် Realme X Lite ဖြစ်ပါတယ်။ Realme X ကိုမှသူကနှစ်မျိုးထွက်တာပါတယ်။တစ်ခုကတော့ UU Realme X နဲ့နောက်တစ်ခုကတော့ Realme X Master Edition ဆိုပြီးတော့နှစ်မျိုးထွက်တာပါတယ်။ဆိုတော့ကျွန်တော်လုပ်ပေးမယ့် handset လေးကတော့ Realme X ရဲ့ Master Edition လေးဖြစ်ပါတယ်။ပြောမယ်ဆိုတော့ Onion Edition ပေါ့။ဘာလို့ Onion Edition လို့ခေါ်လဲဆိုတော့သူ့ရဲ့နောက်က back cover မှာကကျွန်တော်ကျက်တွန်ဒီပုံစံလေး line quad လေးတွေပေါ်ထားပါတယ်နောက်လို့ရှိတာ garlic edition ဆိုတာရှိပါတယ်အိုက်ကွန်ကတော့ဘာလဲဆိုတော့ကျက်တွန် view ပေါ့ကျွန်တော်တို့စားတဲ့အစားအသောက်တွေကိုသူတက်တက်မြတ်မြတ်လိုက်လုံနေလာတာမသိဘူးကျက်တွန်ဒီကျက်တွန် view edition ဆိုပြီးတော့နှစ်မျိုးရောက်လာပါတယ်လက်ရှိအမြင်ပြောမယ်ဆိုရင်တော့ design လေးကလည်းဆန်းဆန်းလေးလိုလဲလိုချင်တယ်လူကြီးကငယ်လူငယ်ကငယ်ပုံစံလေးကလိုလိုချင်ချင်ပုံစံလေးပါသူ့ရဲ့ဒီ onion edition ဆိုတဲ့အတိုင်းပဲနောက်ကကာပါလေးကတော်တော်လေးကိုလိုချင်စရာလေးရှိတယ်ပြီးရင်ကင်မရာဆက်တဲ့ဘေးမှာ Realme design မှာ Nardo ဆိုတဲ့လက်မှတ်လေးတစ်ခုပါပါသေးတယ်။ဒါကတော့သူ့ရဲ့ back cover ကို design ဆွဲခဲ့တဲ့ designer ရဲ့လက်မှတ်လေးထိုးထားပေးတာပါ။ဆိုတော့ဒါလေးကတခြား Realme ဖုန်းတွေနဲ့မတူဘဲနဲ့ကိုဒီမြင်လိုက်တာနဲ့ကိုလိုချင်သွားတဲ့ပုံစံလေးဖြစ်နေပါလိမ့်ဗျ။ရှင်းပါမယ့်နေ့မှာတော့လုံးဝရှင်းသွားတယ်။အပေါ်က bezel မှာ earpiece ကအကြီးဖြစ်သွားတယ်။အောက်ကချင်းကတော့ဒါတေးတယ်လို့တော့ပြောလို့မရသေးဘူး။နည်းနည်းလေးကြီးနေသေးတယ်လို့တော့ပြောလို့ရသေးတယ်အောက်ဘက်ချက်မှာ mic ရဲ့ speaker ရဲ့3.5mm headphone ချက်လည်းပါပါသေးတယ်ဗျအပေါ်ဘက်ချက်မှာတော့ product camera လေးရဲ့ mic တစ်ပေါက်ရဲ့ပါတယ်ကျွန်တော်ဖုန်းရဲ့ဘက်ဘက်ချက်မှာကတော့ volume up down clock ရဲ့ကျွန်တော်ညာဘက်ချက်မှာကတော့ power button ရဲ့ sync trigger ပါ power button ကသူကအတွင်းထဲမှာ line မှာသူကရွှေရောင် line လေးထည့်ပေးထားပါတယ်ပြောမယ်ဆိုကင်လိုက်တာလည်းကိုဒီဖုန်းလေးကလိုလိုချင်ချင်နဲ့ကင်ချင်စရာလေးပါသူ့ရဲ့ main camera မှာက48 megapixel တလုံးရဲ့ 5 megapixel တလုံးရဲ့နှလုံးတက်စင်တာတော့တွေ့ရပါတယ်နောက်တစ်ချက်ကသူက selfie camera ကက 16 megapixel ဆိုတော့ဒါနည်းနည်းလေးများနည်းတယ်လို့ကျွန်တော်ခံစားဘာလို့ဆိုသူများတွေကအခုချိန်မှာ32တွေ24တွေထုတ်နေကြတယ်ဒီ Realme X ကဘာလို့များသူက16နဲ့ထုတ်တာလဲဒါပေမဲ့ကျွန်တော်ဓာတ်ပုံဆိုင်ရဲ့ကြီးတဲ့အနေထားမှာကသူရဲ့ main camera ကလည်း low light မှာကောင်းကောင်းအလုပ်လုပ်တာတွေ့ရတယ်ဒါပေမဲ့တော်တော်ကြီးကို smooth ဖြစ်သွားပါတယ်ဒါပေမဲ့ selfie camera ကတော့တအားကြီးချောသောရံမျိုးပဲနဲ့ပုံမှန်အနေထားလောက်ပဲထွက်လာဆိုတော့ဒါက selfie cameraကောင်းတဲ့ထဲမှာပါတယ်ကျွန်တော်အနေနဲ့ကတော့ဒီပုံစံကိုတော့ကြိုက်တယ်နောက်တစ်ချက်ကဆို fingerprint မှာသူ fingerprint ကတင်လိုက်တယ်တန်းပွင့်သွားတယ်ဆိုတော့ဒါတော်တော်လေးမြင်နေထဲမှာပါပါတယ်ဒီဈေးနဲ့ဒီ fingerprint နဲ့ကမြင်နေဆိုတော့ဒါကကောင်းပါလိမ့်မယ်နောက်တစ်ချက်ကကြိုက်တာပါလဲဆိုတော့သူ့မှာပါတဲ့ sound system sound မှာက Dolby Atmos system ပါတယ်ဆိုတော့အခါကျတော့အတန်ပိုင်းကကောင်းပြီလို့ထင်နေအိုက်ချက်လေးကျွန်တော်ထပ်ပြီးတော့စမ်းကြည့်ရပါအောင်မယ်ဗျသူ့ရဲ့ screen size က 6.53 inches မှာ AMOLED သုံးထားပြီးတော့ resolution က Full HD Plus ဆိုတဲ့အနေထားမှာကဒါကကျွန်တော်ရုပ်ထွက်တွေကောင်းမယ်ဗီဒီယိုတွေဂိမ်းတွေကြည့်တဲ့အနေထားတွေဆော့တဲ့အနေထားတွေမှာရုပ်ထွက်တော်လေးကောင်းမယ်လို့တော့ကျွန်တော်ထင်ပါတယ်။ဒါကြတော့ကျွန်တော်စမ်းကြည့်ရပါအောင်မယ်ဗျ။နောက်တစ်ချက်ကတော့ SOC Vam ပဲ။ SOC Vam မှာလည်း Snapdragon 810သုံးထားတဲ့အတွက်ကြောင့်မလို့ကျွန်တော် gamer သမားတွေတို့ကတော့ဒါ mid range တွေမှာတော်တော်လေးအဆင်ပြေသွားမယ်လို့ကျွန်တော်ထင်မိပါတယ်ဗျ။ battery မှာ3965ကိုလိုကန်လန်ပိုင်းမှာ SOC ကတော့ဟုတ်တယ်။ဒါပေမဲ့ battery မှာနည်းနည်းလေးနည်းတယ်လို့ခံစားရတယ်။ဒါကြတော့ကျွန်တော်စမ်းသပ်ကြည့်ရမယ်။သူ့ရဲ့ battery ကဘယ်လောက်ကြာကြာအသုံးခံမလဲလို့စမ်းကြည့်ရပါမယ်။တနေကုန်တော့ရင်ဘယ်လောက်ကြံမလဲ။တမို့ဆိုရင်ဂိမ်းတောက်လျှောက်ထိုင်ဆောင်နေဘယ်နဲ့ပွဲလောက်ဆော့လို့ရမလဲဆိုတော့တေချာစမ်းကြည့်ရပါမယ်။နောက်တစ်ချက်ကတော့အဲ SOC နဲ့ battery နဲ့ပေါင်းလိုက်ရင်ကျွန်တော်ဂိမ်းမာတွေအတွက်အကျိုက်ဖြစ်နိုင်မလားဆိုတဲ့အချက်ကိုလည်းကျွန်တော်ထည့်သွင်းစဉ်းစားပြီးတော့စမ်းကြည့်ရပါအောင်မယ်ဗျ။ဟုတ်ကဲ့ပါ။ဒါလေးကတော့ကျွန်တော် Realme X Onion Master Edition လေးကို first impression လုပ်ပေးထားတာပါ။ဆိုတော့အသေးစိတ်ဒီတိကျကျစမ်းသပ်ပြီးမှပဲကျွန်တော်နောက်ထပ် full review video နဲ့အတူတူပြန်လာကြမှာခင်ဗျ။အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျ။